ပြည်သူများအားလုံးပဲမင်္ဂလာပါရှင်ခုတစ်ခါဖော်ပြပေးမယ့်အကြောင်းအရာကတော့ CCTV ကနေဖမ်းမိထားတဲ့အန်အွန်လောက်ပဲခိုက်တံတွေကြောင့်ပဲဖြစ်ပါတယ်ဒီစရာကောင်းတဲ့ခိုက်တံတွေပါဝင်ကြောက်စရာကောင်းပြီးတီတီမီမီတုံ့လုံနိုင်တဲ့ခိုက်တံတွေလည်းပါဝင်နာမှုဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါအောင်နော်ကဲဒီ delivery ယူကြစီကအိမ်တိမ်မှာအိမ်အောက်ထပ်ရေလွှမ်းမှုမှုခံရလို့ဝေရောက်စစ်ဆေးနေတဲ့လူတယောက်ရဲ့အချိန်ကိုင်းဖြစ်ရင်တကူပါဘလောက်တောင်အချိန်ကိုင်းဖြစ်ပျက်ခဲ့တာပါလဲနော်စိတ်မပူပါနဲ့သူ့အော်တန်ကိုကြောင်းနေနိုင်သေးတဲ့သူ့အစီအစဉ်တွေတောင်တေးကြပါရယ်မနီကိုမနေမိပါဘူးပေါ့လေ ရရှောင်းမှာဆောင်းရာသီကအမြင်နဲ့မထင်မှတ်ပဲရောင်းလာတက်တော့ဘာကြောင့်လဲဆိုတော့သိလိုက်ရပါပြီ။ကေလိုမြရဲ့မားရီတဲမှာဒီကိုင်းရဲ့ဖြစ်လဲပါပါရယ်နော်။တိုက်တန်နစ်တဲကဂျက်စနီရိုးစ်ကိုမြင်အောင်ကြည့်လိုက်ပါ။ဒါကတော့တိုက်တန်နစ်ရဲ့ပြောင်းမြန်ပါရှင်တစ်ခုပဲဖြစ်ပါရယ်။ Horizon 5 ကိုပြင်မာလက်တွေ့စံတပ်ဖို့ဆုံးဖြတ်လိုက်တဲ့အခါမြင်ရတဲ့စတန့်ပြောက်ကတော့ဒီလိုဖြစ်သွားတာပါ။ဒါကတော့ကံကောင်းလို့မသေးတဲ့အကြောင်းလို့ဖြစ်ပါနော်။ ချင်းရှိလို့နဲ့စကေးတွေကြောင့်ဆရာတင်ကျင်နေပါပြီသူ့ဖုန်းနံပါတ်လေးများရနိုင်မလားလို့မေးလိုက်ပါစီရေကဲတတောင်ကြီးတွေဘာကြောင့်ပြင်ဆိုင်ကိုရောက်ပြီးမှပို့ပြီးပျက်စီးလွှတ်သွားတဲ့မေးခွန်းလေးရဲ့အဖြေပဲဖြစ်ပါတယ်ကောင်းရည်စီတဲ့လောက်ကဘလောက်အန္တရာယ်ကြီးတယ်လဲဆိုတော့ဒီဗီဒီယိုလေးကိုကြည့်ပြီးရင်အားလုံးသဘောပေါက်သွားကြလိမ့်မယ်လို့ထင်ပါတယ် နောက်ဆုံးရင်ကောင်းရင်စီတာကိုကြောက်တဲ့ပိုးပြီးအောင်ဆွဲခတ်သွားနိုင်လို့တီးပါပဲကေဒီလိုထူးခြားစမ်းချေတဲ့ရောင်မျိုးတွေကိုလည်း CCTV ကနေမှတ်တမ်းတင်ထားမိတတ်ပါရဲ့နော် ထောင်ကျောက်တဲ့ကိုနှစ်ခါပြုတ်ကျရဲဆိုတော့အခု view တွေကလူတွေလိုအဖြစ်မျိုးကိုဆိုလိုတာဖြစ်နိုင်ပါတယ်နော်ဖုန်းတွေကိုလမ်းရှောင်ရေးမတုံးပါနဲ့ဆိုတော့လက်ကပြောတာမဟုတ်ပါဘူး ကိုတည်သွားတဲ့အခါမကျိုးပဲ့စေဖို့တော်တော်လေးကိုခက်ခဲတယ်ဆိုတာဒီဗီဒီယိုလေးကသက်သေပါပဲ။စောင့်ကြည့်ကင်မရာတွေထဲမှာဒီလိုမြင်ကွင်းမျိုးလေးမကြာခဏမြင်ရတတ်ပါတယ်နော်။လုံခြုံရေးကင်မရာထက်ကောင်းတဲ့လုံခြုံရေးစီမံဆိုတော့ခွေးလေးတွေဝေးထားတာလေးပါပါတယ်။ဖျားတောက်လို့တဲ့ဗီဒီယိုပါပဲနော်။ဒီသလုံးကြီးပြုတ်ချအောင်မောင်းနဲ့ကောင်းစရာကိုဘယ်လိုမြင်မိပါလဲ။ ပိုလမ်းမှာပြုတ်ချကြင်ရိုက်ခဲ့တဲ့ရေလုံးကြီးကတော့ရှိန်နှုံးပြင်းနေကိုလမ်းမဘော်ကိုဖျက်နေတာပါဒီရေလုံးကြီးရဲ့နောက်ကိုမရမကပြေးလိုက်နေတဲ့လူတယောက်ကိုမြင်ရတာကလည်းတကယ့်ကိုရုပ်ရှင်ဆန်းဆန်းအဖြစ်ပြမှုအင်သက်ရှင်မွေးရတဲ့ခိုက်တံပါပဲ
ဒီလိုမြင်ကွင်းမျိုးကိုအရင်ကတခါမှမမြင်ခဲ့ဘူးပါဘူး တကယ်တော့စေတုံးမလို့ပြင်ဆင်နေတာဖြစ်ပေမယ့်တကယ်တမ်းမှာတော့လှေကားချုပ်ပြီးစေးပက်ပြန်နေသူဖြစ်သွားခဲ့ပါတယ်အမိုက်ပုံးတွေဟာလူတွေကိုတခုခုလှုပ်ဖို့အမြဲပဲကြံစည်နေတယ်ဆိုတာတန်ပြန်ဝင်စရာမရှိတော့ပါဘူးနော် မောလာဘိုးရဲ့သူတယောက်ကတကောင်းဝင်ဝါမောင်မွေကိုတွေ့လိုက်ရတဲ့အခါမှာအင်ရှင်ကိုပြောပြပေးမယ်သူကပဲမွေကိုမောင်းထုတ်ပေးခဲ့ရပါတယ်တောင်းဝင်ဂျီလိုနဲ့သူကိုတခုခုတော့ဂုဏ်ပြုပေးတင်ပါတယ်နော် အလီတိုင်းဆန်နဲ့မေဝဲတိုင်းရဲ့တိုက်ွက်တင်တဲ့ချင်ဖန်းနေသူတို့ရဲ့ဗီဒီယိုလေးပဲဖြစ်ပါရီစိတ်မရှိတဲ့ကမာရောဖက်နှက်ပါချွတ်ပြီးအသေးသမားတာပဲဖြစ်ပါရီပရိသတ်တို့ရောသူ့လိုချင်ဖန်းမှုပါလားတာကရောကြောပိုးအိတ်ကဘလောက်လေးတယ်ဆိုတာသတိချက်စေနိုင်တဲ့ဗီဒီယိုလေးပဲဖြစ်ပါရီရီစရာဆိုတာထက်ကျမ်းမာရေးမြင်လေးသတိရှိဖို့တင်ဆက်ပေးလိုက်ပါရီနော် လေလောသွားကြသူများပဲဖြစ်ပါရီဝင်းနေအားနေမများတဲ့ကတနန်းစီအောင်လေကားလေးရဲ့ဘွားကတော့အခုလိုပဲဖြစ်သွားပါရယ်နော်ကဲဒီလိုဖြစ်ပြမျိုးဆိုတာကအချိန်တရာမှာတစ်ချိန်ဖြစ်ဖို့မလွယ်သလိုဗီဒီယိုဖိုင်ကိုမမြင်ရင်လည်းတငယ်ချင်းတွေရုံမဟုတ်ပါဘူးနော် ကိုယ်တန်ရှင်းလို့ဖို့ပါကြောင့်အရေးကြီးတယ်လဲဆိုရဲ့ဖြစ်ကဒီမှာပါနော်စူပါဟီးရိုးတင်းမြစ်စူပေါင်းညညအောင်ကြောင်းဖြာကွက်ကလေးကိုလည်းရှုစားလိုက်ပါဦးဒီကောင်လေးတွေဘလောက်တောင်ကံကောင်းတယ်လဲဆိုတော့ကြည့်လိုက်ပါဦးဝဘရင်းကရိုက်ချလိုက်တယ်လို့ပဲနော်တော်တော်လေးကိုကံကောင်းလို့သာသူကိုမထီတာဖြစ်ပါရီ ကန်ဒီယာကြောင့်ပြောမယ်ဆိုရင်တော့ဒီစကူတာလေးရဲ့ယင်မောင်းကြောင်းပါမပြည့်စုံမှဖြစ်ပါရယ်နော်။ကျမ်းမာရင်နဲ့ညညပီးစနစ်ကော်ရီလုံချုံဖို့ရိုးရိုးလှေကားကိုပဲတုံးကြပါစို့။သူခမရအင်ကိုဖက်နှက်မပါပဲဘလို့ပြင်ရပါမလဲနော်။ လူစိုးခိုင်းတွေရဲ့စီးနင်းမှုဆိုတာကနေရာတိုင်းလိုလိုမှဖြစ်ပေါ်နိုင်ပါတယ်ဒီလိုတနက်တူတွေနဲ့တောင်မှဖြစ်နိုင်တာမို့သတိထားဖို့လိုပါတယ်နော်ကားပိုင်ရှင်အတွက်နှစ်ဆနာကျင်ရတဲ့အတန်လေးရဲ့ဗီဒီယိုဖိုင်ကိုနားထောင်ရင်ကြည့်လိုက်ပါဦးစကလုံးမပါဘဲရန်လိုချင်းဆိုတာဒါမျိုးကိုပြောတာနေမှာပါနော် အမိုက်ဘုန်းနဲ့တာမကဂုဆိုင်တော့မော်တော်စကူတာတွေကပါဆန်းနာပြဖို့အစီအစဉ်နေပြီဆိုတော့ဗီဒီယိုလေးကသက်သေးပါပဲနော်ဒီဗီဒီယိုလေးထဲမှာတော့ကိုကြီးချက်ချင်းတို့နေတဲ့လူတယောက်ကိုတွေ့ရမှဖြစ်ပြီးကဲတင်ပေးတဲ့တငယ်ချင်းကတော့အလင်းစလုံးမဟုတ်ပဲမှန်မှန်လေးကိုကြီးပေးခဲ့တာဖြစ်ပါရီ ဖြစ်ပေါ်ရမှာသက်စီတက်ကရာပြေဆုံးတဲ့ဘသူဆိုတာသိပေမဲ့လိုက်ဖန်လို့တော့မရပါဘူးเนาะပရိသတ်တို့ဆိုရင်သူယူသွားတဲ့ကြောပိုးအိတ်ကိုပြန်တောင်းရပါလား
DVO လေးမှာတော့အဖွားချီကြီးရဲ့အိမ်ပြန်ခီးပဲဖြစ်ပါတယ်။အသက်92နှစ်ရှိပြီဖြစ်တဲ့အဖွားချီကြီးကစိတ်မနှံ့သူတစ်ယောက်ဖြစ်ကောင်းဒီလိုပဲအိမ်ကမကြာခဏလမ်းလျှောက်သွားလေးရှိသူပါ။ဒီလိုသွားလာနေတာကိုအမေဆုံးကောင်းမွန်သူတစ်ယောက်ကတွေ့သွားခဲ့ပြီးအဖွားချီကြီးရဲ့လက်မောင်းမှာပတ်ထားတဲ့ကျမ်းမာရေးသင်္ကေတနှစ်ပတ်ကတဆင့်အိမ်ကိုပြန်ပို့ပေးနိုင်ခဲ့တာဖြစ်ပါတယ်။ကလေးတွန်းလေးလေးတွေနဲ့မေမေရီသတိထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်။တော်သေးတာကဒီလေးလေးကကလေးလေးဘာမှမဖြစ်သွားလို့။ Oh! တကားဖွင့်တော့လက်ကင်သားပြုတ်ကြပြီးတကားကပွင့်မလာခဲ့ပါဘူးနော်။ Electronic တကားတွေကြည့်မြရင်ဘောင်းမီပါဆွဲချုပ်ဖြစ်တယ်ဆိုတော့အခုတော့သိလိုက်ရပါပြီ။ပြောဗီဒီယိုလေးတွေကိုကြည့်ပြီးဆိုတော့အခုလှည့်ကြတာကတဏှာမှုကောင်းတဲ့စွန့်ပစ်ခံကလေးလေးတယောက်ကြောင့်ပဲဖြစ်ပါရယ်။ကျမ်းမာရေးမကောင်းတဲ့အကြောင်းပြချက်နဲ့လမ်းကောင်းကောင်းမလျှောက်နိုင်တဲ့ခွေးလေးကိုတကားတန်နိုင်မှကြည့်ပြီးစွန့်ပစ်ထားခဲ့တာပါ။ဒါပေမဲ့ကံကောင်းစွာပဲကူညီပေးမဲ့လက်တစုံနဲ့တွေ့ရှိခဲ့ပြီးကလေးလေးဟာအခုဆိုရင်တော့ကျမ်းမာပျော်ရွှင်လို့အရင်သခင်တွေကိုလည်းမေ့ထားနိုင်ပြီဖြစ်ပါရယ်။